တရင်ပေးသားများလုံးမယ်မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆာတရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုစောင့်တိကြည့်ရှုနားဆင်ပေးဖို့မြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရှမ်းမြောင်းနဲ့မိုးကုန်းမှနန်စီတီယံဝန်ထမ်းများအနေနဲ့ဆက်လျှောက်မယ်ဆိုရင်ဝန်ထမ်းတပ်သိကံအထောက်ထားဖုန်းအတွင်းဌာနဆိုင်ရာလှုပ်ရှားမှုနဲ့ဓာတ်ပုံစာရွက်စာတမ်းများမထားရှိဘဲဖျက်ဆီးထားကြဖို့ညွှန်ကြားတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ရှမ်းမင်းနဲ့မြောက်ပိုင်းလာရှိုးကြောင်မဲတီဘော့မိုးမိန်နဲ့မော်ဂုံမျိုးနဲ့မှနန်စီတီရဲ့ဝန်ထမ်းများအနေနဲ့မပြင်းမနေစစ်ပေးရှောင်ရမယ်ဆိုပါကဝန်ထမ်းတပ်သိကံထောက်ထားများဖုန်းအတွင်းမိမိအလုပ်လုပ်တဲ့ဌာနဆိုင်ရာနဲ့ပတ်သက်တဲ့လှုပ်ရှားမှုများနဲ့ဓာတ်ပုံစာရွက်စာတမ်းများကိုမထားရှိဘဲဖျက်ဆီးထားကြရန်ဓာတ်ဆိုင်ရာကညွှန်ကြားချက်ထွက်ရှိထားတယ်လို့သိရပါတယ်ဇူလိုင်လဇန်ဘိုင်းမှစတင်ကဒိုကဲတို့ဌာနတွင်ညွှန်ကြားချက်များထွက်ရှိလာခြင်းဖြစ်ပြီးတော့လက်ရှိတိုက်ပွဲများပြင်းထန်လာချိန်မှာဌာနဆိုင်ရာရည်ကြည်မှုအဖြစ်ထပ်ဆင့်ညွှန်ကြားမှုတွေရှိလာကြောင်းအထူးသဖြင့်ဌာနဆိုင်ရာစာရွက်စာတမ်းများလေဝတ်ချက်များကိုတော်လန်ရေးတက်များရဲ့လက်တွင်းသို့မရောက်ရှိစေရန်တို့ဖြစ်စည်းပြည်ရန်လည်းညွှန်ကြားထားကြောင်းဒါ့အပြင်ဓာတ်ဆိုင်ရာဝန်ထမ်းများရဲ့လုံခြုံဘေးကင်းရေးတို့ဆက်ရှောင်ရမယ်ဆိုပါကဝန်ထမ်းကတ်များကိုလက်တွင်းမထားရှိရန်ဖုန်းများတွင်ဌာနဆိုင်ရာမှတ်တမ်းမှတ်ရများမထားရှိရန်ဝန်ထမ်းဆိုင်ရာကိစ္စများကိုဖြင်းနိုင်သမျှဖြစ်စည်းထားကြရန်ညွှန်ကြားခြင်းဖြစ်တယ်လို့သိရပါတယ်မှတ်တမ်းမှတ်ရတွေကတော့ရွှေတင်တာတွေရွှေကွန်ပျူတာနဲ့ထည့်သွင်းလို့ရတာတွေထည့်ထားပြီးစာရွက်စာတမ်းတွေမတည်နိုင်တာတွေကိုတော့ဖြစ်စည်းလိုက်ပြီးဝန်ထမ်းနဲ့မိသားစုတွေကတော့တိုင်းစစ်ထနာချုပ်တဲ့ပြောင်းရွှေ့ခြင်းရင်ပြောင်းခိုင်းနေ။အဲဒီလိုမပြောင်းကျင်ပဲဆက်လျှောက်မယ်ဆိုရင်တော့ဝန်ထမ်းနဲ့ပတ်သက်တာတွေအကုန်ဖျက်ဆီးခိုင်းတယ်လို့လာရှုံမျိုးမှလာဝကဝန်ထမ်းတအူးကပြောဆိုပါတယ်။လက်ရှိမှာရှမ်းမြောက်ဒေသရဲ့အဓိကမျိုးဖြစ်တဲ့လာရှုံမျိုးဘက်မှရှိတဲ့ဌာနဆိုင်ရာရုံးများမှာဝန်ထမ်းများအလုံးမရှိတော့ပဲအများစုဟာရှမ်းမြောက်တိုင်းစစ်ထနာချုပ်တွင်းသို့ရောက်ရှိခိုးလုံနေကြကြောင်းအလားတူမိမိစစ်စစ်နဲ့စစ်ပေးရှောင်ကြတဲ့ဝန်ထမ်းများဟာလည်းအခြားမျိုးနဲ့များသို့ရောက်ရှိနေပြီဖြစ်ကြောင်းသိရပါတယ်။အလားတူရှမ်းမြောက်နဲ့မိုးကုတ်ဒေသကစစ်တပ်ထောက်ခံအတိုင်းဝိုင်းများကြားမှာတော်လန်ရေးတက်များဝင်ရောက်လာပါကမိုဘိုင်းဖုန်းများကိုစစ်ဆေးနိုင်တာကြောင့်စစ်တပ်ကိုထောက်ခံတဲ့ရေးသားများစစ်ကောင်းဆောင်မင်းအောင်လိုင်ရဲ့ပုံနဲ့စစ်တပ်အမှတ်သားများဂျန်ခိုင်ရေးပါတီနဲ့ပတ်သက်တဲ့ဓာတ်ပုံများနဲ့ထောက်ခံတဲ့ရေးသားများကိုဖုန်းတွဲမှဖြတ်ထားကြရန် Facebook များမှလည်းစစ်တပ်ကိုထောက်ခံတဲ့ post များကိုဖြတ်ထားကြရန်အချင်းချင်းတတိပေးလုံးစော်တိုက်တွန်းမှုတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တွင်ကတော့ကိုချင်းမီကိုဖြိုးစေရတော်အပါဝင်ကိုအောင်လာမျိုးနဲ့ကိုအောင်သူရားစော်တို့ကိုစစ်တပ်ကကြိုးပေးကုမျက်မှုနှစ်နှစ်ပြည့်ဖြစ်အမေရိကန်တန်ယုံကအမှတ်သားပြုလုပ်ခဲ့ပြီးတော့အာနာရှင်ကြောင့်တည်ဆုံးသူများကိုခုံပြိုးတဲ့အနေနဲ့ကြောက်တုံး9400ထားရှိတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အကြမ်းဖက်စစ်တပ်ကကိုချင်းမီအပါအဝင်ကိုလာမျိုးအောင်နဲ့ကိုအောင်သူရားစော်တို့ကိုဂျိုးပေးကုမျက်မှုနှစ်နှစ်ပြည့်ဖြစ်အမေရိကန်တန်ယုံကအမှတ်သားပြုလုပ်ခဲ့တယ်လို့ရန်ကုန်အမေရိကန်တန်ယုံကသတင်းထုတ်ပြန်ပါတယ်။အကြမ်းဖက်ဆရာနာရှင်အဖွဲ့အစည်းမှကိုချင်းမီကိုဖြိုးစရာတော့ကိုလာမျိုးအောင်နဲ့ကိုအောင်သူရားစော်တို့ကိုကုမျက်မှုနှစ်နှစ်ပြည့်မြောက်ခြင်းကိုအမေရိကန်တန်ယုံကအမှတ်သားပြုလုပ်ခဲ့ကြောင်းအာနာရှင်ဖွဲ့စည်းကြောင်တက်တည်ဆုံးခဲ့ကြရသူများအားဂုဏ်ပြုထားတဲ့အမေရိကန်တန်ယုံမှရှိတဲ့ကြောက်ဆုံးသူများအမှတ်တရထိမ့်မှတ်နေရမှာဒီကနေ့ထိကြောက်တုံးပေါင်း9400နီးပါးကိုထားရှိခဲ့ပြီဖြစ်တယ်လို့ရန်ကုန်အမေရိကန်တန်ယုံကထုတ်ပြန်ပြောဆိုပါတယ်။2021ခုနှစ်စက်တက်အာနာသိမ်းမှုနောက်ပိုင်းမှာစတင်ပြီးတဟုန်တို့မြင်တက်လာတဲ့မြန်မာနိုင်ငံတွင်းမှာပြည်ပခါမှာအသက်ဆုံးရှုံးခဲ့ရသူများအားလုံးတို့ကဘူဆွေးတော့ကရောက်ရတယ်လို့အမေရိကန်တန်ယုံရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အကြမ်းမဲ့စကောင်းစကကိုချင်းမီခေါ်ကိုကျော်မင်းယူကို2021ခုနှစ်အောက်တိုဘာမှာမြောက်ဒဂုံမြို့နယ်ပင်လုံအင်ယာမှာ၎င်းကိုဖြိုးစရာတော်ခေါ်မောင်ကျော်ကို2021ခုနှစ်နိုဝင်ဘာ18ရက်နေ့မှာဒဂုံမြို့နယ်ရတနာနင်းစီအင်ယာမှာ၎င်းဖမ်းဆီးခဲ့ပြီး2022ဇန်နဝါရီ21ရက်မှာစကောင်းစီကစစ်ခုံရုံနဲ့တေးတန်ချမှတ်ခဲ့ပါတယ်။အရင်နောက်ဂျာမဲစကောင်းစီကကိုချင်းမီနဲ့ကိုဖြိုးစရာတော်အပါအဝင်၄ဦးကိုတေးတန်ကျိုးပေးပြစ်ဒဏ်စီရင်လိုက်ပြီးဖြစ်တယ်လို့2022ခုနှစ်ဇူလိုင်25ရက်နေ့မှာစကောင်းစီကကြေညာခဲ့ပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့လာရှိုးကားလိုက်ရ68ကိုမြောက်ပိုင်းမမိတ်တံများကပိတက်တိုက်ခိုက်တင်ပတ်လိုက်ပြီးစတက်ဘက်ကလောင်းများနဲ့လက်နက်ခဲယမ်းများတင်ဆက်ရရှိတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်မှာရှိတဲ့ကားလိုက်ရ68ကိုမြောက်ပိုင်းမမိတ်တံများကပိတက်တိုက်ခိုက်တင်ပတ်လိုက်ပြီးတော့စတက်ဘက်ကလောင်းများနဲ့လက်နက်ခဲယမ်းများတင်ဆက်ရရှိခဲ့တယ်လို့ညီနောင်မမိတ်တက်ရဲ့ရှေ့တန်းတရင်ရေးမြက်ကပြောဆိုပါတယ်။လာရှိုးမိုင်းရော်လန်လမ်းမပေါ်လာရှိုးမြို့ထွားမှာရှိတဲ့စကောင်းစီရဲ့ကားလိုက်ရ68တပ်စခန်းကို MNDA ဦးဆောင်တဲ့ဒေါ်လန်ရင်မမိတ်တံများကတင်ပတ်လိုက်ပြီးဖြစ်ကြောင်းစစ်သားလောင်းနဲ့လက်နက်ခဲယမ်းများရရှိထားပြီးအသေးစိတ်ကိုမကြမီထုတ်ပြန်လိမ့်မှာဖြစ်ကြောင်းသိရပါတယ်။ခလာရ68တပ်မှတည်ဆုံးနေတဲ့စကောင်းစီတပ်များရဲ့လောင်းများကိုမြောက်ပိုင်းမမိတ်တပ်များမှရဲဘော်တချို့ကရိုက်ကူးထားတဲ့ဗီဒီယိုကိုစစ်တပ်လော်ဘီများက MNDA တပ်သားများတည်ဆုံးနေတဲ့အောင်ဝါဒဖြန့်မှုတွေလှုပ်ဆောင်နေကြကြောင်းအမှန်တကယ်ဟာခလာရ68တပ်မှစစ်သားများနဲ့ပြည်သူစစ်များအုံယုံတည်ဆုံးနေခြင်းဖြစ်ကြောင်းသိရပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆဲလိုမှလည်းဒုတမ်းမကြီးကိုဂုဏ်ပြုသောအပြင်လာရှိုးခလာရ68မှာအလှကြီးပင်ကာကွယ်ရေးဦးစီးချုပ်တစ်ပြည့်လည်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတစ်ပြည့်လဲဝန်ကြီးချုပ်ဝန်ကြီးချုပ်တစ်ပြည့်လဲဒုတိယသမ္မတစောက်စရာကိုရှုပ်နေတာပဲဒီမေလို့ကာချုပ်ဥက္ကဋ္ဌဝန်ကြီးချုပ်သမ္မတဆိုပြီးကျင်းညာချက်လေးထုတ်ပြီးရာထူးယူနေလိုက်ပုံများနောက်6လလောက်ဆိုမေဒီကန်သမ္မတဆိုပြီးများကျင်းညာမလားမသိဘူး
ဖလာဖလာဒါရိုက်တာလည်းသူပဲမင်းသားလည်းသူပဲဇက်ဖို့လည်းသူပဲဇိုင်းရန်လည်းသူပဲမီဒိုးမှန်ထိုးလည်းသူပဲရှူတင်မန်နေဂျာလည်းသူပဲကြီးမဲ့သူကလည်းသူပဲရှိတာတနိုင်ငံလုံးကတော့ဝိုင်းဆိုင်နေကြတာပဲသူ့ရဲ့ဘောမတွေကစားဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထမှတ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်မန္တလေးမြန်လည်းမိုင်းနိုင်မှတ်323မှာမိုင်းဆွဲခံရမှုကြောင့်စစ်သား5ဦးသေဆုံးခဲ့တဲ့စကားမှာဘုံမူကျောင်းနိုင်ဝင်ဦးစီးတဲ့အာဆီယံတနက်ပြည့်ပြိုင်ပွဲဝင်မဲ့စကောင်းစီတပွဲဝင်များလိုက်ပလာခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မန္တလေးမြန်လည်းမိုင်းနိုင်မှတ်323မှာမိုင်းဆွဲခံရမှုကြောင့်စစ်သား5ဦးသေဆုံးခဲ့တဲ့စကားမှာဘုံမူကျောင်းနိုင်ဝင်ဦးစီးတဲ့အာဆီယံတနက်ပြည့်ပြိုင်ပွဲဝင်မဲ့စကောင်းစီတပွဲဝင်များပါလိုက်ပလာခဲ့တယ်လို့နေပြည်တော်စစ်ပတ်သတင်းရင်းမြစ်ကပြောဆိုပါတယ်။ဇူလိုင်လ21ရက်နေ့မွန်းလွဲ7:30မိနစ်ချိန်မြကျင်းနာတမအာဆီယံတနက်ပြည့်ပြိုင်ပွဲဝင်ကြမဲ့စကောင်းစီတပွဲဝင်အင်အား35ဦးဟာဗိုလ်မူကျောင်းနိုင်ဝင်ရဲ့အုပ်ဆောင်မှုနဲ့စကားနှစီမှလိုက်ပါကြကြောင်းစကားနံပါတ်48ပါဆက်စင်းအောင်4836ဆက်စင်းအောင်ကားနှစီနဲ့လာရောက်ကြခြင်းဖြစ်ကြောင်းအဲနောက်နေပြီးတော့မန္တလေးအမြန်လန်းမိုင်းနိုင်မတ်3-3မိုင်းနိုင်မတ်တင်းမြင့်ဆောင်နှစ်မှာစကားတစီဟာမိုင်းဆွဲခံရကြောင်းသိရှိရပါတယ်ရေမတ်43ည836ဆက်စင်းအောင်စကားမှမိုင်းဆွဲခံရမှုကြောင့်ရေမောင်းတက်တာမျိုးမဲဆိုးထောက်ပို့ရည်တင်းတက်မကွေးမှမိုင်းစာအိုးကောင်းထိမှန်တည်ဆုံကြောင်းဗိုလ်မူကျောင်းနိုင်ဝဲမှာလေပင်ထိမှန်တန်းရရရှိကြောင်းတက်ချက်ကြီးမျိုးတိဟာကျော်မှာဇိုးရင်ရတဲ့လေပင်ထိမှန်တန်းရရရှိကြောင်းတက်ချက်ပြပြိုးသူဟာဝဲဘက်စည်းကုံဝမ်ပိုက်လေပင်ထိမှန်တန်းရဇိုးရင်ရဓာပြင်းနန်းအောင်မှာခါတန်းရမဇိုးရင်ရတို့ရရှိခဲ့ကြောင်းသိရပါတယ်မိုင်းဆွဲခံရတဲ့ရေနံပါတ်483မက်ထရစ်6ဘိန်းစစ်ကရှေးလေးကမှဘိန်းညာတကားမှန်ခွဲပြက်စီအရှိဝဲဘက်ဘိန်းပေါက်သွားခဲ့ပြီးတော့အခင်းဖြစ်ွားရနေရာကိုစောပါတပွဲဝင်များကနေမြေရှင်းလင်းခဲ့ပြီးဒဏ်ရာရသူများကိုလည်းမိတိလာတက်ဇေယုံတို့တင်ပို့ကူတာမှုခံယူနေကြောင်းသိရပါတယ်နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့တမရာရတို့ဇနတိတာဝန်ယူလို့ရတယ်လို့ဂူလာတမကကိုစလဲကိုထုတ်ပေါ်ပြောဆိုခဲ့တဲ့မင်းအောင်လိုင်နောက်ဆုံးမှယာယီတမရာရတို့ယူလိုက်မှုနဲ့ပတ်သက်ပြီးတင်ဆက်ပေးခြင်းပါတယ်အကြမ်းမဲ့စကောင်းဆောင်မင်းအောင်လိုင်ဟာမဲစင်းမာရွေးမှုကြောင့်အာဏာထိန်းခဲ့တယ်ဆိုတဲ့စကားကို2022ခုနှစ်ဖေဖော်ဝါရီလတရက်နေ့ကတည်းကတွန်းတွင်းကြဲကြဲပြောခဲ့ပေမဲ့လည်းအာဏာသိမ်းမှု၃နှစ်ခွဲလာချိန်မှာတော့ယာယီတမရာရတို့နဲ့တာဝန်တွေကိုရယူလိုက်ပါတယ်အရင်ကတည်းကတမရာယူနေတဲ့မင်းအောင်လိုင်ဟာဇူလိုင်လ22ရက်နေ့မှာဘသူမှရွေးကောက်တင်မြောက်တာမရှိပဲသူကတို့ယာယီတမရာရတို့တာဝန်ကိုလွှဲပြောင်းရယူတာပါသူယာယီတမရာရတို့လွှဲပြောင်းရယူမှုကဖွဲ့စည်းပုံအခြေခံဥပဒေမှာလည်းပြဋ္ဌာန်းချက်မရှိသလိုသူကတို့တမရာရတို့ပြန်လည်အနှင်းချင်းလည်းဖြစ်ပါတယ်ဒါပြင်တမရာရတို့တာဝန်ကိုနောက်ထပ်ဆယ်နှစ်တိလုံးဖို့ရှိနေတယ်ဆိုတာနိုင်ငံတကာကိုသူကိုယ်တိုင်ကထုတ်ပေါ်ပြောဆိုခဲ့မှုပါတယ်2008အခြေခံဥပဒေပါပုံမှန်တွေရောက်အကြံပေးစကောင်းစစ်ကရွေးကောက်ပွဲကိုကျင်းပကနိုင်နေသူကိုအာဏာလွှဲပေးမယ်လို့ဒိဗ္ဗေမဲ့တဲ့စကားတွေမင်းအောင်လိုင်ပြောနေပေမဲ့လည်းအကြတပတ်မှာသူ့အနေနဲ့ခြေခံဥပဒေရတမရတတ်တဲ့၂ကြိမ်စုစုပေါင်း၁၀နှစ်လုံးလို့ရတယ်ဆိုတဲ့ပြောဆိုချက်မျိုးတွေကို2022ခုနှစ်ဩဂတ်လ9ရက်နေ့မှာပဲထုတ်ပြန်ပြောဆိုခဲ့မှုပါတယ်။အကြံပတ်ဖက်စစ်စေကောင်းဆောင်မင်းအောင်လိုင်ကဥပဒေအကြောင်းအရမြန်မာနိုင်ငံတမရဖြစ်၂ကြိမ်ဆက်တိုက်၁၀နှစ်ကာလအဖြစ်တာဝန်ယူဆောင်ရွက်နိုင်တယ်လို့ဂူလာတမကထုတ်ထွက်တွင်းရမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကို2022ခုနှစ်ဩဂတ်လ19ရက်နေ့မှာထုတ်ပေါ်ပြောဆိုခဲ့ပါတယ်။အကြံပတ်မင်းအောင်လိုင်ကလက်ရှိသူ့အနေနဲ့နိုင်ငံကိုမြေကဲသို့တိုးတက်ခေါင်းမောင်းအောင်ဆောင်ရွက်မယ်ဆိုတဲ့စိတ်နဲ့ဆောင်ရွက်လျက်ရှိကြောင်းရရှိဖွံ့ဖြိုးတိုးတက်ပြီးချမ်းသာကျယ်ဝတဲ့နိုင်ငံဖြစ်လာရန်လာမယ့်ကာလမှာထွေထွေရွေးကောက်ပွဲကျင်းပပြုလုပ်ပြီးတော့ဒါဝင်ဒန်းဆောင်မယ်အစိုးရဘက်ကဆောင်ရွက်ရမှာဖြစ်ကြောင်းဥပဒေအကြောင်းအရမြန်မာနိုင်ငံတော်တမရအဖြစ်နှစ်ချိန်ဇက်တိုက်ဆယ်နှစ်တာကာလအဖြစ်ဒါဝင်ယူဆောင်ရွက်နိုင်ကြောင်းမင်းအောင်လင်ကထုတ်ပေါ်ပြောဆိုခဲ့တာလည်းဖြစ်ပါတယ်အဲလိုဂျမ်းဘက်စစ်တပ်ရဲ့ထုတ်ပြန်ချက်မှာမင်းအောင်လင်ကသူကိုယ်တိုင်တမရလုံးမဲ့သဘောမျိုးပုံစံနဲ့လုံထွေးပြောဆိုခဲ့တာဖြစ်တဲ့ပြင်၂၀၀၈အခြေခံဥပဒေအရတမရရတို့ဟာ၅နှစ်နှစ်ကြိမ်စုစုပေါင်း၁၀နှစ်တာဝန်ထမ်းဆောင်နိုင်တယ်လို့ကုလသမဂ္ဂထုတ်ထွေတွင်းရမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထုတ်ကိုယ်စားလှယ်ကိုပြောဆိုခဲ့တာဖြစ်ပါတယ်။အကြံပေးစစ်တပ်ဟာ၂၀၂၁ခုနှစ်ဖေဖော်ဝါရီ၁ရက်နေ့မတိုင်မီကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးစစ်တပ်နဲ့အာဏာမသိမ်းယူဖို့လို့မှတ်ယူလို့မရဘူးဆိုတဲ့အဓိပ္ပာယ်မျိုးစုံထွက်တဲ့စကားတွေကိုပြောခဲ့ပြီးတော့အာဏာကိုတကယ်လက်တွေ့သိမ်းယူခဲ့ကြပါတယ်။အကြံပေးစကောင်းဆောင်မင်းအောင်လိုင်ဟာသူအာဏာရရှိရေးတော့လူတို့ရွေးကောက်ခံအစိုးရစီကအာဏာသိမ်းယူပြီးပြည်သူထောင်ချီတက်ပြတ်တောင်းချီထောင်သွင်းအချင်းချက်ကတနိုင်ငံလုံးကိုညှဉ်းပန်းနှိပ်စက်မှုတွေလှောက်ဆောင်နေတယ်ဆိုတာသူ့ရဲ့လုံရဲနဲ့အပြုမှုတွေကချိန်ကြာလာတာနဲ့မျှထင်ရှားပေါ်လွင်လာနေတာလည်းဖြစ်ပါတယ်။သူမလို့ရဲတာမရှိဘူးလို့ပြောဆိုခဲ့တဲ့မင်းအောင်လိုင်ကသူ့ရဲ့အာဏာတော်အာဆီယံပါဝင်ဂိုလာတမကားနဲ့နိုင်ငံတကာကိုလည်းဂရုမစိုက်တဲ့ပြင်နောက်ထပ်မတရားဖမ်းဆီးတက်ပြတ်ညှဉ်းပန်းနှိပ်စက်မှုတွေကိုဆက်လက်ပြီးတော့လှောက်ဆောင်မဲ့သဘောထားတွေကိုလည်းပြသနေတာဖြစ်ပါတယ်။ဒါကြောင့်မယောင်လိုင်ဟာတမရယူအိမ်မက်ကိုကောင်းထဲပေါ်ပြီးတမရမယောင်လိုင်ဆိုတဲ့အရှမ်းမရှိတိတ်ခမဲစွာပြည်သူတွေကိုဆက်လက်ဒုက္ခပေးနေမှာဖြစ်တယ်လို့နိုင်ငံကိုရေရင်နဲ့အောင်ဆက်လက်လှုပ်ဆောင်မှာကတော့အသေးချာပဲဖြစ်ပါတယ်။အဲဒီနောက်စစ်တပ်ဗိုလ်မတွေပါအကြီးကျယ်ပောက်ကွဲနေတာကြောင့်ဒေါ်လန်စာရေးဆရာမှလည်းခုလိုရေးသားထားပါတယ်။နိုင်ငံရေးမှာဒေါန်ဆန်းစုကြည်ကိုသွားမခံမှန်းနဲ့ယူသွားလိမ့်မယ်ဆိုတဲ့တမိုင်းဝင်စကားကိုသတင်းစာဆရာကြီးဦးဝင်းတင်ကပြောခဲ့ပူတယ်။အဲလိုပဲဗိုလ်ချုပ်မှုကြီးမယောင်လိုင်နဲ့ပတ်သက်ရင်လည်းတမိုင်းဝင်စကားတခုကိုလူလူကပေးခဲ့ပူတယ်။နိုင်ငံရေးမှာမဟာလာကိုသွားမခံမှန်းနဲ့အရိမေလိုးကစောက်ယူဆိုတဲ့စကားပဲဖြစ်ပါတယ်။မြင်းဆွေစီကနေယာယီတမရအာနာကို
နာဆကဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဓမ္မရောရာထပ်ပန်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လင်ကနေရာယူလိုက်တယ်ဆိုတဲ့သတင်းတက်လာတော့ဦးသိန်းစိန်ရဲ့ဗောမားတွေတည်းမဟုတ်ဘူးစစ်တပ်ရဲ့ဗောမားတွေပါအကြီးကျယ်ပောက်ကွဲကုန်ကြတာတွေ့ရပါတယ်အခုလောရဟာ2008ခြေဦးနဲ့ညချင်းမညချင်းထက်မာလာတမရာယူယူနေခြင်းကိုမိုးလွန်မှာတိလိုက်ရရှာပြီးမဟုတ်ပါလားတမိုင်းတရက်ကန်အဖြစ်ခြာနှင်းခံထားရတဲ့မင်းဆွေတယောက်ကတော့ဘိုးချုပ်စောမောင်အထိုးခံလိုက်ရတဲ့ယူဆေးလောက်တည်းမဟုတ်ပဲမာလာရဲ့ညွှန်ကြားချက်နဲ့အုံနောက်သေးတဲ့ဆေးပါအထိုးခံလိုက်ရတာပဲဖြစ်ပါတယ်ဘာကြောင့်ထိုးခံရတာလဲပြီးခဲ့တဲ့ကာလမှာစုံရှုံထားတဲ့ရှမ်းမြောက်ဒေသကိုပြန်လည်ရယူဖို့စ조사တဲ့ခါပြည်သူလူထုရဲ့ထောက်ခံမှုရဖို့ထူးလိုအပ်တယ်လို့ယာယီသမရဖြစ်တဲ့မင်းဆွေကမဟာလာကိုသူ့ရဲ့တပည့်တွေရှေ့ဆရာတွားလုံးမိခဲ့တာကြောင့်ဖြစ်ပါတဲ့အခုတော့မင်းဆွေခမရအုံနောက်လဲတေးရမရှိမရှိမဲ့ယာယီသမရအာနာလဲအသိန်းခံရဘားစိန်ကြီးကလည်းသမရမဖြစ်ဂျိုးဆွဲဆရာတာကောကြီးလဲစောက်ရက်ကွဲဘောမားတွေလဲမျောလင်းတယ်လို့မဖြစ်လို့ဝိုင်းပြီးဆဲနေစာပူရဲ့ဘဝကအင်မတန်အားရစရာကောင်းလာပါတယ်ဘာပဲဖြစ်ဖြစ်အာနာနဲ့ပတ်သက်လာရင်မဟာလာကိုဘယ်သူမှမခံမှန်းရတော့ပါဘူးတကယ်ဆောင်ယူကြီးမန်သူတို့လက်ခံသွားကြလေပြီဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတီနားဆင်ခဲ့တဲ့သတင်းပေးသက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြင်ပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ